ဟုတ်မင်္ဂလာပါ၃နှစ်နေပါဆိုချူလေးတို့အသက်ကြီးသွားရပေါ့ဟုတ်ဟောချူလေးအဲ့လိုမျိုးတော့လေတေချာတော့မကြားမိပါဘူးဟောအကုန်လုံးတော်တဲ့တက်တဲ့တကယ်ပေါ့နော်ဟိုရသိရထိုက်တဲ့အမှုပညာရှင်တွေရရင်ပဲဝမ်းသာပါတယ်အဲသူကြမှုကယူလေအခုမှစဝင်လာဆိုတော့တေချာတော့မသိသေးပါဘူးဒါမဲ့အကယ်မီပေးပွဲကိုနေပြီးတော့မှတော့ဒါပထမဆုံးစတက်ပူတာပေါ့နော်အဲအခုချိန်ထိရောအဲ့လိုမျိုးအကယ်မီရလောက်တဲ့ဇာတ်ကားမျိုး character မျိုးနဲ့အခွင့်အရေးမရသေးပါဘူးရှင့်မရှိပါဘူးချူလေးကဆုဆိုတာလည်းနှက်ကြီးရယ်ဆိုတော့လေအဲဆုရဖို့ပေါ့နော်ကံပါလာတယ်ဆိုလို့ရှိရင်တော့ချူလေးဆုရမှာပါအဓိကကတော့အာပြိတ္တရင်ထဲကနေပြီးတကယ်ဘောနော်ဟိုချစ်ခင်နဲ့တက်တဲ့အထီးပဲဟိုချူလေးတို့ကစူးစမ်းဖို့အခွင့်အရေးရှိရပေါ့ဆုကတော့ဒါကဟိုထိုက်ထိုက်တန်တန်ရဖို့ကံပါမှရမှာပေါ့နော်ဟိုအခွင့်အရေးရရင်ရတယ်လို့မျိုးချူလေးရိုက်မှာပါအာချူလေးရဲ့ပထမဦးဆုံးပေါ့နော်ဒီဟိုတေးသေးချာချာလေး character လောက်ရတဲ့ character ပေါ့နော်ဒီချုံမြင့်ဆိုတဲ့ character နဲ့တော့ချူလေးကအကယ်ဒမီမှာ nominees ဝင်ထားဘူးတဲ့ဟိုချူလေးလို့အဲ့ဒီတော့တက်တစ်ဆအနေနဲ့ကြတော့ဒီလိုမျိုး nominees ဝင်ရတာနဲ့တင်အဲဂုံယူမဆုံးဖြစ်ခဲ့ရတယ်ပေါ့နော်အဲ့နောက်ပိုင်းမှာတော့နောက်ထပ်အခွင့်အရေးဆိုတာထပ်ပြီးပေါ်မလာသေးဘူးပေါ့အခွင့်အရေးရှိရင်တော့အကောင်းဆုံးစူးစမ်းမှာပါဟုတ်အာပြင်စင်တာကတော့ကိုယ့်ရဲ့ပေါ့နော်ဒီတရုတ်ဆောင်နဲ့ပတ်သက်ပြီးတော့ပဲအဓိကပေါ့နော်အများရန်အာလေ့ကျင့်ပြီးတော့ပေါ့အများရန်ပဲပေါ့နော်ဟိုတိုးတက်လာအောင်ကိုစူးစမ်းဖို့ပဲရှိရပေါ့နော်အခွင့်အရေးဆိုတာကတော့ကိုယ့်စီကိုသူကရောက်လာလေကိုကရှာတာမဟုတ်ဘူးဆိုတော့ဟုတ်အဲချူလေးက TV ကြိုက်ပါတယ် TV ကိုအိမ်မှာစပြီးတော့မရှိငယ်ကလေးကသူများအိမ်ရနေကိုပေါ်သွားချောင်းပြီးကြည့်ခဲ့ရတယ်သူဆိုတော့လေအာဂယ်ရီဘေးဘွဲဆိုရင်ကချူလေးမမ်မီရဲ့အရွယ်လူမန်းတီတက်ဆအရွယ်ကလေးချူလေးကြည့်ပါတယ်အဲဟာလို့လေချူလေးကငယ်ငယ်ကတော့ကလေးဆိုတော့ဘယ်လိုပြောရမလဲအကယ်ဒမီရရင်ရတဲ့သူအတွက်ဝမ်းသာတယ်ပီတိဖြစ်တယ်ပေါ့နော်အာပြီးတော့အရင်မဲ့ခုံယူတယ်ပေါ့ဟုတ်အဲအဲ့လိုမျိုးပါပဲရတဲ့သူတိုင်းကိုလည်းအားပေးတယ်မရတဲ့သူတွေကိုလည်းဘယ်တော့ရမှာလဲနောက်နှစ်တော့သူ့အလှဲ့အဲ့လိုမျိုးနဲ့ပေါ့နော်အဲ့လိုပြောခဲ့တာပေါ့နော်ကလေးတော့ကတော့ဟုတ် state ထဲမှာတော့အဲ့လိုသတိထားမိရတော့မရှိပြင်မဲ့လို့ဂျူးလေးဝါသနာပါလာတာကိုအရွယ်ရောက်ပြီးတော့တက်ကူတူတက်တဲ့အချိန်မှာပေါ့နော်စသတည်တာပေါ့နော်ဟုတ်အာအများနဲ့ချစ်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်အများနဲ့ပဲကြိုးစားနေပါမရှင်ဟုတ်စင်အေဂရီလက်ကားစင်ဆိုင်ကြီးရဲ့ကျက်သိန်း9000ဘူးရှိတဲ့ကန်ဆယ်မဲ့အစီအစဉ်ကြီးစနေပြီနော်ဟဲ့သိန်း9000ညတော်ဟုတ်တယ်အများရန်အားပေးနေတဲ့ကစတမာတွေအတွက်ကသိန်း4000ဘူးကျော့ဖန်ဖြစ်အောင်လဲသိန်း1000ဘူးကန်ဆယ်မဲ့များကိုလစဉ်လာတိုင်းကန်ဆယ်နိုင်မှာပါအဲ့ဒီတော့ကျက်သိန်း9000ဘူးကန်ထုတ်ဖို့စင်အေဂရီလက်ကားစင်ဆိုင်ကြီးမှာစိတ်ဝဲကြပါစို့ပေါ်တဲ့ session DJ ဆိုင်ဆိုတော့လေရှမ်းဆိုတဲ့အတိုင်းရှမ်းဥဆောင်လေးဝက်လာတယ်ကွာရင်းခုံနဲ့စိတ်လှုပ်ရှားတယ်၃နှစ်ဆိုတော့အရင်ဝေးသွားတယ်လေဟိုအဲ့၃နှစ်ပြင်အရှေ့ကနှစ်တည်းကိုလွတ်ထားရအများကြီးရှိအောင်အဲ့တော့အိမ်မက်တွေမက်တယ်အိမ်မက်ထဲမှာကယ်ရီဘီကိုလှမ်းယူလိုက်တယ်ကယ်ရီဘောပြုတ်ကြတယ်တခါလေးမှမျက်စိပါတယ်ကွာနီကွာ၃နှစ်ပြင်မှာကြည့်ပြတဲ့ကာကျွန်တော်ဟိုဘာရုံးမဘာကြားရမျက်ရည်အဲ့ဒါလေးကိုတော့ကျွန်တော်တော်ကြိုက်မိရောဟုတ်ဘူးကြောင့်သဘောကျတယ်ဆိုတော့ကျွန်တော်တကယ်ချင်းပါလို့ဟုတ်ပြည့်ရိုက်ထားတဲ့ကားလေးကိုသူ press ရုပ်ဖိတ်တော့သွားကြည့်ပြတယ်သွားကြည့်ပြတော့ကျွန်တော်အဲ့ဒါလေးကိုတော့သဘောကျမိတယ်သူအိုက်တင်လေးအဲ့ဒီမှာဟိုအများကြီးမလုတ်ရပဲနဲ့ထိမ့်ပြီးလုတ်ရတဲ့အိုက်တင်ဟာမျိုးကိုအပိုလိုမရှိသူလုတ်သွားနိုင်တယ်ဗောနော်ကျွန်တော်ဟာကြိုက်မိတယ်ဗောနော်ခုနပြောလို့ကလည်းဘောကပြုတ်ကြပြုတ်ရှင်ကုန်ပြီပါတယ်တော်ကြာပြီလို့ပြောလို့ရတယ်ကျွန်တော်တို့ကအဲလိုတငယ်ချင်းပေါင်းတယ်အတူတူလဲအဲလိုဆိုးပေါ်ဆိုးပတ်တွေတို့ကလပ်လဲတူသွားသွားတဲ့လိုမျိုးပေါ့နော်ဆိုတော့အခုဘာဖြစ်ဒီလိုမျိုးသူ nominee ထဲမှာပါတယ်နောက်လဲအများကြီးဆက်ပြီးပါပါစေဆုလည်းအများကြီးရပါစေလို့ကျွန်တော်တောင်းချင်ပါတယ်ဟောဒီလေးလဲဒါပြောပြမှုအစီအစဉ်လေးပါတယ်ကြားတယ်အဲ့ဒီလဲပြောလို့ပါအောင်ပါပါဦးခင်ဗျာဟုတ်လားဒီကျဖွင့်မဲ့ဟာတွေပါတယ်အဲ့ကျွန်တော်အဲ့ဒါအိမ်မက်ထဲမှာပွတ်တာပါဟုတ်လားစကားတော့ဟိုဟာဖြိုးဖြိုးပဲဟာမှာတော့ကျွန်တော်ဒီဂျီဆက်လေးတော့ငှားဖို့ဆိုပြီးလာပြောတဲ့အစီအစဉ်တော့ရှိပါတယ်လို့သူကလူတော့မပါဘူးတဲ့ပရိသတ်တွေကြောက်ကတော့အာနောက်လေကျွန်တော်လည်းအဲ့လို normally ပါအောင်လို့ကျွန်တော်ယူသားပါပါအောင်မဲလို့နော်ကယ်မီဖက်ရှင်ကတော့ဒီဂျီဆိုင်းမို့လို့ရှမ်းဝတ်ဆောင်လေးဝတ်လာဖြစ်ပါတယ်အဲ့ဒါဆိုစကားလေးကတော့အခုအာဆက်ပြီးအပိနေပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ဗောနော်ကျွန်တော်လည်းနောက်ဆက်လက်ပြီးတော့အားကြီးကျွန်တော်လမ်းလေးလုတ်ပြနိုင်တာလေးလုတ်ပြအောင်ပါတော့နော်ဘလူပရေရှင်းလဲဆိုတော့ဘလူတက်ပညာလေးကိုစူးစမ်းပြီးလုတ်ပြနိုင်လဲပေါ့နော်အဲ့ဒါလေးကျွန်တော်လည်းတီထွင်ချမ်းသာနီးလမ်းရအောင်ပါ။ကျေးဇူးပါ Okay